ဓမ္မဝိဟာရီဆရာတော်ရှင်ညာနဤသားတဲ့အာနာနဲ့ဘာသာသာသနာဂဟိမဆက်ပရိကတ်ဏိဒန်အပိုင်းနှစ်တည်ပြီးနောင်ဖြစ်တာမဖြစ်တာနဲ့ဆရာတွေကိုမပြောတာဟာပြောစရာစကားမဟုတ်လို့လားဒါလည်းမဖြစ်နိုင်ဘူးတည်ပြီးနောင်ဆိုတာလက်ငင်းရှိနေတာမဟုတ်လို့လားဒီလိုတော့လည်းမဖြစ်နိုင်ဘူးတည်ပြီးနောင်ဟာပြစ်စုံပံမဟုတ်တဲ့အနာဂတ်ပဲဒီအနာဂတ်ဆိုတာကမတည်ခင်မှာအနာဂတ်ဖြစ်ပေမဲ့တည်ပြီးတာနဲ့ပြစ်စုံပံကာလဖြစ်လာမှာလည်းမဟုတ်လားဒီတော့အခုမရှိပေမဲ့တည်ပြီးနောင်မှာရှိလာမှာပဲနောက်တစ်ခါတွေးမိတာကအခုရှိနေတဲ့မတည်သေးတဲ့လူကရှိမဟုတ်လို့လားပေါ့အာဂတအာယုပအာယုတိအယအခုရှိနေတဲ့လူဟာလည်းအရှိမဟုတ်ဘူးလို့ထင်လာတယ်ဘလောက်ကြီးမားတဲ့သမုဒ္ဒိအာယုတရားဖြစ်စီကြီးမားတဲ့အာယုဖြစ်ဖို့ကအစိတ်အပိုင်းတွေစုဝေးမှဖြစ်တာပဲမစုဝေးရင်မဖြစ်ဘူးဆိုတာကိုဝင်စားလာတယ်ဒီစိတ်အပိုင်းတွေကလည်းဘယ်လောက်သေးနေတဲ့အစိတ်အပိုင်းဖြစ်ဖြစ်သူတို့ကိုယ်တိုင်ဖြစ်နိုင်တဲ့အစိတ်အပိုင်းအထိဖြစ်နိုင်တာမရှိတော့တဲ့အတွက်တည်တဲ့လူလည်းအရှိမဟုတ်ဘူးလို့အသိဝင်လာတယ်တည်တဲ့လူကအရှိမဟုတ်တဲ့အတွက်တည်ပြီးရင်တခုခုဖြစ်မှာလားမဖြစ်မှာလားမေးတာကိုဖះကမပြောတာပဲလို့သိလာပြန်တယ်ဒါပေမဲ့ဒီလိုဖြစ်လို့လည်းမသိလျော်နိုင်တာဆက်တွေးမိတယ်တည်တဲ့လူကအရှိမဟုတ်ဘူးဆိုရင်လူတွေစီမှာမင်္ဂလာရှိတာတွေဖြစ်အောင်ကျင့်ဖို့မေတ္တာရှိအောင်မေတ္တာရှိတာဖြစ်အောင်ကျင့်ဖို့ဆိုပြီးမင်္ဂလာတွေမေတ္တာတွေပွားတတ်အောင်ညွှန်ပြနေတာလုပ်ဖို့လိုပါမလားဒါတွေကိုဟောပြောညွှန်ပြနေတာကလေအထင်ရှားဆိုတော့လူမတည်ခင်မှာလူဆိုတာအရှိမဟုတ်ဘူးဆိုတာကလည်းမဖြစ်နိုင်ဘူးလူကအရှိဖြစ်ပါမှမင်္ဂလာရှိတဲ့လူမေတ္တာရှိတဲ့လူဖြစ်လာအောင်ညွှန်ပြရမှာမဟုတ်လားဒီတော့ယူပအယူပပရမတ္ထအာယုန်ကြီးရှုပွားပြီးမတည်ခင်သမုဒ္ဒယထဖြစ်တဲ့ကိုယ့်ကိုယ်အတ္တဟာတကယ်ရှိမဟုတ်ဘူးကိုယ့်ကိုယ်မဟုတ်တဲ့အနတ္တပဲဖြစ်တယ်ဆိုတာကလက်ခံရမှာမဟုတ်တော့ဘူးအတိမတ်ပြုစရာမဟုတ်တော့ဘူးလူဟာတကယ်ရှိတယ်လို့အတိမတ်ပြုရလိမ့်မယ်တကယ်အရှိလို့အတိမတ်ပြုစရာဟုတ်လို့ဒါအဲ့ဒီလူရဲ့အရှိဖြစ်တဲ့ကိုယ့်ကိုယ်အတ္တကိုမင်္ဂလာရှိသူဖြစ်အောင်မေတ္တာရှိသူဖြစ်အောင်မင်္ဂလာတရားမေတ္တာတရားစတာတွေကိုဟောပြောနေတာမဟုတ်လားမင်္ဂလာတရားလို့မေတ္တာတရားလို့လူတရားတွေကိုလူနဲ့လူချင်းကျင့်နိုင်ရဖို့ဘုရားကအကျိန်ပေါင်းထောင်ပေါင်းများစွာပို့နေတာအထင်ရှားပါလူဟာမတည်ခင်ကလည်းအရှိမဟုတ်တဲ့အနတ္တဖြစ်တယ်ဆိုရင်ဒီဟောကြားချက်တွေကဘာတော့ချရမှာလဲမတည်ခင်ကငါသူတစ်ပါးယောက်ျားမိန်းမအဆအဆအတ္တတွေကိုမကောင်းဆိုးဝါးမှားယွင်းတဲ့ငါတွေသူတွေကြရီမရီမဖြစ်အောင်အနှစ်သာရမဲ့တဲ့သူတွေမဖြစ်အောင်ကြင့်ကြံကြဖို့ဟောခဲ့တာမဟုတ်လားဒီတရားတွေကိုကြင့်ကြံရင်အနှစ်သာရမဲ့သူအနတ္တတွေအဖြစ်ကလွတ်မြောက်ပြီးအနှစ်သာရရှိသူငါသူယောက်ျားမအတ္တတွေဖြစ်ဖို့ဆိုပြီးဟောခဲ့တာမဟုတ်လားဘုရားကဒီလိုမင်္ဂလာမေတ္တာအစစတရားတွေကိုဟောခဲ့တာကိုထောက်ပြီးလူမတည်ခင်ကလူအဖြစ်ဆိုတဲ့အတ္တသမှုတိတရားဟာဖြောက်ဖြက်ပြရမှာမဟုတ်ပဲအရှိအတ္တဖြစ်လက်ခံရမှာမဟုတ်လားလူတွေပြီးရင်တော့လူအဖြစ်ဆိုတဲ့သမုဒ္ဒိတရားဟာပြောစရာမရှိတာလည်းမလွဲဧကံမှန်တာပဲမဟုတ်လားလူအဖြစ်ဆိုတဲ့သမုဒ္ဒိအမှန်ရှိတရားဟာလူမတည်ခင်မရှိဘူးလူတွေပြီးရင်တော့အဲ့ဒီလူအဖြစ်ကသမုဒ္ဒိအရှိမဟုတ်တော့ဘူးပေါ့ဒီလိုသမုဒ္ဒိတစ္ဆာအရှိမဟုတ်တော့တာကိုဖြစ်သေးလားမဖြစ်တော့ဘူးလားလို့မေးတဲ့သူဟာမရှိကိုအရှိလို့ပြီးမေးနေတာဖြစ်တဲ့အတွက်တရားကဒါတွေကို तू မပြောဘူးလို့ဖြေတာပဲလို့အသိဝင်လာတယ်ဖြစ်တာလို့မဖြစ်တာလို့ဆိုတဲ့အဖြေလောက်ရမဲ့စကားတွေဟာစကားစည်းကမ်းနဲ့ပြောရင်အမူအရာကိရိယာကိုဖော်ပြတဲ့စကားတွေပါကိရိယာဆိုတာဖြစ်သူမဖြစ်သူဆိုတဲ့ကတ္တမရှိလို့မရပါဘူးကတ္တမရှိတဲ့ကိရိယာတသက်စကားတွေဟာစကားအရာမမြောက်တဲ့စကားကလေးပြောတဲ့စကားယူနံပြောတဲ့စကားတွေလို့ပဲပြောရပါမယ်ဒါကြောင့်လူတည်ပြီးနောင်ဖြစ်မဖြစ်ဆိုတာကိုဘုရားကဘာကြောင့်မပြောရတာလဲဆိုတာကောင်းကောင်းသိရှိသွားပါတယ်။ဒီလိုသိရှိသွားတဲ့အခါမှာယတနာတစ်ခုကထပ်ပေါ်လာမြန်တယ်။ကုသိုလ်တွေအကုသိုလ်တွေရဲ့အကျိုးတွေဖြစ်ရမယ့်နေရာကတည်ပြီးနောင်ဘဝလေးလို့လက်ခံခဲ့တာဆိုတော့အဲ့ဒီနေရာမရှိတာနဲ့ရင်ဆိုင်ရတာပါ။ဒီတော့ကုသိုလ်အကုသိုလ်ရဲ့ကောင်းကျိုးဆိုးကျိုးတွေဖြစ်တာမရှိတော့ဘူးလား။ကုသိုလ်အကုသိုလ်ရဲ့ကောင်းကျိုးဆိုးကျိုးမရှိဘူးလို့လက်ခံလိုက်ရင်ကုသိုလ်အဖြစ်အကုသိုလ်အဖြစ်တွေကိုလက်ခံလို့မရတာစီကိုရောက်လာမယ်။လက်ခံရမလားလက်မခံရဘူးလားဆိုတဲ့အမေးထွက်လာတယ်
လက်မခံရင်တရားဓမ္မဆိုတာဘာမှအဓိပ္ပာယ်မရှိတော့ပဲဖြစ်သွားလိမ့်မယ်။ဒါကိုအဖြစ်မခံနိုင်တဲ့အတွက်ကုသိုလ်အကုသိုလ်ရဲ့ကောင်းကျိုးဆိုးကျိုးမရှိဘူးဆိုတာကိုလက်ခံလို့မရပြန်ဘူး။ဒါကြောင့်ကုသိုလ်အကုသိုလ်ဆိုတာကိုပြန်ဆန်းစစ်ရပြန်မယ်။ကုသိုလ်နဲ့အကုသိုလ်ဆိုတာကောင်းမှုနဲ့မကောင်းမှုဆိုတာလောက်တော့သိထားတယ်။လူသူရဲ့အပြောအပြုအနေဖြစ်တဲ့အမှုတွေအပေါ်မှာလူ့ဖို့ဖြစ်ပေါ်တဲ့စိတ်တဲ့စေတနာရည်ရွယ်ချက်တွေဖြစ်တယ်ဆိုတာလောက်အထိသိထားတယ်။အပြောအပြုနေကောင်းမကောင်းရလုပ်ဖို့ဖြစ်ပေါ်တဲ့စိတ်စေတနာရည်ရွယ်ချက်ကလည်းကောင်းတာမကောင်းတာဖြစ်ရမယ်။အဲ့ဒီအဖြစ်လက်ခံရတဲ့သူကကောင်းစေခြင်းမကောင်းစေခြင်းနဲ့စိတ်စေတနာရည်ရွယ်ချက်ရှိတာဟာကောင်းမှုမကောင်းမှုဖြစ်မှာပဲ။ကောင်းစေခြင်းမကောင်းစေခြင်းနဲ့ရည်ရွယ်ချက်မပါတဲ့အပြောအပြုနေတစ်ခုခုလုပ်ရင်အဲ့ဒါဟာအမှုမမြောက်တဲ့အပြောအပြုနေပဲ။ရည်ရွယ်ချက်ဖြစ်တဲ့စိတ်တဲ့စေတနာမပါပဲ။ပြောအပြုနေတစ်ခုခုကိုလုပ်တာမှန်သမျှဟာကောင်းလဲကုသိုလ်မဖြစ်ဘူးမကောင်းလဲအကုသိုလ်မဖြစ်ဘူးလို့ဝင်စားလာနိုင်တယ်ကုသိုလ်ဆိုတာစိတ်စေတနာရည်ရွယ်ချက်နဲ့လုပ်တဲ့ပြုမှုပြောမှုနေမှုအကောင်းကိုခေါ်တာဖြစ်တယ်အကုသိုလ်ဆိုတာစိတ်စေတနာရည်ရွယ်ချက်နဲ့လုပ်တဲ့ပြုမှုပြောမှုနေမှုမကောင်းကိုခေါ်တာဖြစ်တယ်ဒီတော့ကောင်းတဲ့ပြောပြုအနေတွေကိုလုပ်လဲစိတ်စေတနာရည်ရွယ်ချက်မပါရင်ကောင်းမှုမဖြစ်တယ်လို့မကောင်းတဲ့ပြောပြုအနေတွေကိုလုပ်လဲစိတ်မပါရင်စေတနာရည်ရွယ်ချက်မပါရင်မကောင်းမှုမဖြစ်ဘူးပေါ့အမှုမြောက်တယ်ဆိုတာစိတ်စေတနာရည်ရွယ်ချက်ပါတဲ့အလုပ်ရဲ့နာမည်ဖြစ်လို့ပါပဲအမှုဆိုတာမကရပါဠိလို့ခေါ်ရင်ကမ္မပဲကမ္မဆိုတဲ့စကားလုံးကိုမြန်မာမှုပြုလို့ကံဆိုတဲ့စကားလုံးဖြစ်လာတယ်အမှုဖြစ်ဖို့ဒီနည်းပြောရရင်ကံမြောက်ဖို့ဆိုတာကစိတ်စေတနာရည်ရွယ်ချက်ပါရလိမ့်မယ်စိတ်စေတနာရည်ရွယ်ချက်မပါရင်အမှုမမြောက်ဘူးတနည်းပြောရရင်ကံမမြောက်ဘူးကိုကောင်းမှုစိတ်စေတနာရည်ရွယ်ချက်တွေနဲ့ကောင်းတာဖြစ်ဖြစ်မကောင်းတာဖြစ်ဖြစ်ပြုမှုပြောဆိုနေထိုင်တဲ့ကောင်းတာဖြစ်တဲ့မကောင်းတာဖြစ်တဲ့ကံဆိုတာတွေမှာအတိလဲပါဝင်တယ်လို့ကိုလဲပါဝင်တာတွေ့ရတယ်။မြင်နာကြတာဆဆရီဖြစ်တဲ့အခါမှလည်းဒီလိုပဲ။မြင်နာကြတာဖြစ်တဲ့အခါအတိလဲပါတယ်။အတိခံဖြစ်တဲ့မြင်စရာကြားစရာရုပ်ဖြစ်တဲ့အာယုံတွေလည်းမြင်နဲ့ကြားတဲ့အတိနဲ့တူဖြစ်တာလဲပါဝင်တာပဲ။မြင်မှုကြောင့်အဆဆရီကြတော့အတိအာယုံတွေဟာလက်ငင်းကာလအတိနဲ့အာယုံတွေမဟုတ်တော့ပဲ။အတိတ်အတိနဲ့အာယုံတွေဖြစ်တာပေါ့ဒီလိုအတိတ်လို့ပြောရတဲ့ရှေးကာလကတိခဲ့တဲ့အတိတ်တွေနဲ့အာယုန်တွေကအခုအတိတ်နဲ့ပြန်ဖော်နိုင်ပြီးတိနိုင်ဖို့တကယ်ရှိတော့တာမဟုတ်ဘဲဘလို့ဖော်နိုင်ရတယ်လေမတွေးဘဲနေလို့မရပါနဲ့မတွေးနိုင်မတွေးတဲ့ဖြစ်ကြတာဟာကမ္ဘာလောကရှိလူတွေအကုန်လုံးပါပဲဒီသူတွေဟာကောထာတလို့ပြောရတဲ့လူမှရှိတဲ့အစိတ်ပိုင်းတွေဟာဘာလို့လုပ်တယ်ဆိုတာကိုတိနိုင်တယ်လို့ရှိပေမဲ့ဘုန်းကောင်းတွေကဘုန်းနောက်ကိုတော့လုံးလုံးမသိကြဘူးဆိုတာတွေ့ရတယ်ရှိတဲ့ကရှိခဲ့ပေမဲ့လက်ငင်းပြစ်စုံပံမှာအရှိမဟုတ်တော့တဲ့အတိတ်အသည့်နဲ့အတိခံအာယုန်တွေဟာအခုခေတ်ပေါ်နေတဲ့တပြားတဲ့ကဂီတတန်တွေရဲ့တင်ဂီတလိုလူအစိတ်ပိုင်းကောထာတန်တစ်ခုခုမှာတင်ဂီတအဖြစ်ရှိနေတယ်ဆိုတာသိကြတယ်။ဒါမမွှားညွှန်းနိုင်ဘူး။ဒီကောထာတန်ကိုဘယ်သူမှမသိခဲ့ကြဘူး။တလောကလုံးကမသိခဲ့ကြဘူး။မသိရသေးတဲ့ကောထာတန်ပါပဲ။လူတွေရဲ့အတိတ်ကိုမခံရသေးတဲ့လူအစိတ်ပိုင်းပေါ့။လူစိတ်ပိုင်းမှန်သမျှဟာလူအတွက်အလုပ်တစ်ခုခုတော့လုပ်ရတာကြီးပဲ။ဘာလို့မှမလုပ်တဲ့စိတ်ပိုင်းရဲ့လူလုံးလုံးမရှိနိုင်ဘူး။ဒီကောသာသနဲ့ပတ်သက်ပြီးဘာလို့လုပ်တယ်လဲဆိုတာကိုဒီနေ့ခေတ်မှာတော့အတန်အသင့်သိလာကြပါပြီ။အတိတ်ကအာယုံအတိတ်ကိုပြန်ဖော်ပြီးမြင်ကြားတွေ့သိလို့ရတာဟာလူရဲ့ဘယ်စိတ်ပိုင်းကောသာသမှလို့ဘယ်သူမှမသိပေမဲ့ဗုဒ္ဓဘာသာဝင်ရဲ့ဆရာချုပ်ဖြစ်တဲ့တရားကတော့လူရဲ့အထင်မှန်တင်ဂိတအဖြစ်ရှိတာလို့တည်တည်ချာချာပြောပြသွားခဲ့ပါတယ်။စိတ်တဲ့စေတနာဖြစ်တဲ့ရည်ရွယ်ချက်ရှိရှိနဲ့ရုပ်ပြုနေကောင်းမကောင်းတစ်ခုခုဖြစ်တဲ့ကုသိုလ်အကုသိုလ်အလုပ်တစ်ခုကိုလုပ်ပြီးရင်အဲ့ဒီအလုပ်ကဝိဘက်အကျိုးကိုဖြစ်စေတယ်ဆိုတဲ့ဖျားစကားအထင်ရှားရှိနေလို့ဖျားတည်တာတည်ကြတယ်လို့ပြောရခြင်းပါ။ဒါပေမဲ့လူတွေကဖျားစကားတွေကဝိဘက်အကျိုးဆိုတာကိုတလွဲသိနေကြပြန်တယ်။ဝိဘက်အကျိုးဆိုတာအမှုကံလုပ်သူစီမှာမဖြစ်ဘူး။အမှုကံလုပ်သူစီမှာလုပ်တဲ့အမှုကံရဲ့တတိပဲရှိတယ်လုပ်သူတည်သွားပြီးပေမဲ့အဲ့ဒီတတိယဆက်ရှိနေပြီးအခွင့်တင်တဲ့အချိန်ရောက်မှာအဲ့ဒီတတိယဝိဘတ်အကျိုးဖြစ်ပြောင်းသွားတယ်လို့တလွဲသိနေကြပါတယ်။ဝိဘတ်အကျိုးဆိုတာကအကောင်ကလောင်ဖြစ်တာလို့အထိတလွဲသိနေကြတာပဲ။ဒီအကောင်ကလောင်အဖြစ်ကမှအကျိုးဝိဘတ်လို့တလွဲသိနေတာပဲ။အဲ့ဒီလိုတလွဲသိနေတာဟာမျိုးဝန်တွေထုတ်เสียဖြစ်လာတယ်။အမှုကံရဲ့တတိယဟာအမှုကံလုပ်သူမရှိတဲ့အထိတည်ပြီးလည်းဖြစ်ရှိနေတယ်ဆိုတာဘယ်လိုရှိနေတာလဲ။ဘယ်မှာရှိနေတာလဲ။
ကံတတိရှိသူတည်တဲ့နေရာနဲ့အကောင်ကလောင်ပြည့်ပဲ့ဖြစ်တဲ့နေရာကမိုင်ပေါင်းထောင်တန်းသိန်းတန်းကလေးချီပြီးဝေးတဲ့နေရာဖြစ်နေရင်အချိန်ဘယ်လောက်လိုသလဲဒီနေရာနှစ်ခုအကြာဘာနဲ့သွားလာကလေးဒီမေးခွန်းတွေပြည့်လည်အောင်ဖြေပေးနိုင်တဲ့လူသိနိုင်တဲ့အချက်လည်းတစ်ခုမှမရှိပါဘူးဒီလိုဖြစ်တော့အမှုခံဖြစ်တဲ့စိတ်စေတနာရဲ့အချက်ရှိရှိပြောပြနေတစ်ခုခုကောင်းမကောင်းကုသိုလ်အကုသိုလ်ရဲ့တက်တည်ဆိုတာဟာအဲ့ဒီတစ်ခုခုကဖြစ်စေတဲ့အရာဖြစ်တဲ့ဝိဘက်ဆိုတာလေမှာစိတ်စေတနာရဲ့အချက်မပါပဲပြောပြနေလည်းမပါတဲ့ကောင်းမကောင်းအသိနဲ့အဲ့ဒီအသိခံနဲ့အာယုံရုပ်ပြီးအပြင်အဲ့ဓာရီလာကြည့်တဲ့ပစ္စုပန်အာယုံရုပ်ကလာတိုက်တဲ့အခါဖြစ်တဲ့ခံစားချက်ဆိုတာဖြစ်စီတဲ့တင်ဂိတအမှန်အစားကြီးဖြစ်တာဟာအမှုကံကဖြစ်စီတာဖြစ်လို့ဒီလိုဖြစ်စီတာဟာအမှုကံရဲ့တက်တူပဲပေါ့အမှုကံကဖြစ်ပြီးနောက်မှာသူမရှိတော့ပေမဲ့သူလှုပ်လှုပ်ဖြစ်တဲ့အဖြစ်မျိုးတင်ဂိတတွေဖြစ်ကျန်ခဲ့စီတာအမှုကံရဲ့အကျိုးဝိပက်ဖြစ်ပါတယ်အဲ့ဒီဝိပက်မှာအမှုကံလိုအဖြစ်တွေဖြစ်စီတာကအမှုကံရဲ့တက်တူဆွဲရပါပဲအမှုကံရဲ့တတ္တိဟာအမှုကံကဖြစ်စေတဲ့အကျိုးဝိပက်မှာထင်လာတဲ့အပြင်ပါတာအာယုံတွေအပေါ်တည်တာဖြစ်တဲ့အခါအမှုကံလုပ်စဉ်ကတည်တဲ့အတိတိုင်းဖြစ်စေတာဟာလည်းအမှုကံရဲ့တတ္တိပါပဲစိတ်စေတနာလို့ပြောရတဲ့ဉာဏ်ချက်ရှိရှိဖြင့်ကောင်းမကောင်းပြောပြနေအမှုတစ်ခုခုဖြစ်တဲ့ကံရဲ့တတ္တိနဲ့အကျိုးဝိပက်ဒီကိုကံပြုသူကိုထားခဲ့ပြီးအခြားတစ်ခုခုစီသွားရောက်ဖြစ်နိုင်တဲ့တတ္တိနဲ့ဖြစ်တဲ့အကျိုးဝိပက်လို့သိနေကြခြင်းဟာစိတ်သက်သာအတ္တိပါအရှိကိုသိတာမဟုတ်ဘဲတကယ်မရှိတဲ့အရာတွေကိုသိနေတာဖြစ်လို့ပါ။တနည်းအားဖြင့်တကယ်သိစရာမဟုတ်တာတွေကိုသိနေတာဟာစိတ်ကစားအသိတွေပါပဲ။စိတ်ကစားအသိကလည်းလွယ်လွယ်ဖြစ်လာတဲ့အသိတော့မဟုတ်ပါဘူး။စိတ်ကိုအရှိအာယုံနေတဲ့မျိုးမနေအောင်ထိန်းနိုင်သူကမှတိဆောက်နိုင်တာပါ။အဲ့ဒီသူမျိုးကစိတ်ကဖြစ်စေတဲ့အသိမျိုးကိုရတာပါ။ဒီစိတ်ကစားအာယုံကိုသိတဲ့အသိကိုလောကရဲ့အလင်းလို့ပြောကြတယ်။မဂ္ဂရစကားနဲ့ဘာသာလို့ခေါ်ပါလေ။ဘာသာဟာလူလောကရဲ့စိတ်ကစားသိစရာတွေနဲ့တိဆောက်ထားတဲ့အရာပဲ။စိတ်ကစားအသိနဲ့တိဆောက်ထားတာဖြစ်တဲ့အတွက်ဘယ်သူမှတူညီတဲ့အသိဖြစ်လို့မရတဲ့အရာပဲ။ဘာသာကိုယုံကြည်တာလောက်ပဲအမြင့်ဆုံးလုပ်နိုင်ကြတယ်။ယုံတယ်ဆိုတာကမြင်ဘူး၊ကြားဘူး၊တွေ့ဘူး၊သိဘူးတာနဲ့ချင့်ချိန်တိုင်းထွာခန့်မှန်းပြီးယူရတာကိုခေါ်တာပဲ။စိတ်ကစားအသိကိုသိကြသူတွေဟာကိုယ့်ကိုယ်ကိုမျက်နာကြည့်သူတွေပဲ။စိတ်နဲ့သာသိရတဲ့အသိခံရတဲ့အရာမှာပဲအသိဆုံးရလို့ပါ။အသိခံရတဲ့အရာရဲ့အကြောင်းနဲ့အသိခံရတဲ့အရာကဖြစ်စေတဲ့အကျိုးအထိအသိခံအရာတိုင်းကိုသိနေမှစိတ်ကစားအသိမဟုတ်တဲ့အသိဖြစ်ပါမယ်။သိခံရတဲ့အရာရဲ့အကြောင်းကိုလည်းသိလို့မရ၊အကျိုးကိုလည်းသိလို့မရဘူးဆိုရင်ဒီအသိဟာတကယ်သိစရာကိုသိတဲ့အသိမဟုတ်ပဲစိတ်ကဖန်ဆင်းထားတဲ့သိစရာအသိပဲ။အဲ့ဒီလိုစိတ်ကဖန်ဒီထားတဲ့အသည့်ဟာစိတ်ကစားအသည့်ပဲလို့ပြက်ပြက်သားသားသိမြင်ပါလေ။ဒီတော့ရှေ့ဆက်ပြီးလဲအတွေးအဝင်ရတာပေါ့။တကယ်အသည့်စရာမဟုတ်တာကိုသိတဲ့စိတ်ကစားအသည့်ဟာအလိုလိုဖြစ်လာတဲ့အသည့်တော့မဟုတ်ဘူး။တွေးသူရဲ့အသည့်ကသိတဲ့အသည့်ခံအာရုံတွေရှိပါတယ်။အဲ့ဒါကမြင်စရာကြားစရာအနက်ရတာတွေးကြည့်စရာနဲ့တွေးတောစရာဆိုတဲ့အာရုံ6ပါးပါ။အဲ့ဒီအသည့်ခံအာရုံတွေကခံစားမှုကိုဖြစ်စေပါတယ်။အဲ့ဒီခံစားရတာကိုညစ်ကပ်ဆွဲလန်းလို့အပြောပြုနေမှားမှားနေကျူးကျူးကျော်ကျော်ဖြစ်တာတွေကိုအသိခံအာယုံတွေဖြစ်အာယုံပြုတ်ပြီးသိတဲ့အသည့်ဟာစိတ်ကစားအသည့်တွေပဲဒီစိတ်ကစားအသည့်ကဖြစ်စေတဲ့အဲ့ဒီစိတ်ကစားဖြစ်သူရဲ့စိတ်ပိုင်းများစွာပါတဲ့ကိုကာယတွေဟာလေစိတ်ကစားကိုကာယရုပ်တွေပဲအဲ့ဒီကိုကာယရုပ်တွေမှာပါကြတဲ့စိတ်ပိုင်းဖြစ်တဲ့မျက်စိနားနာရှာကိုယ်အုံနောက်တွေကိုထိပါလာကြတဲ့ပြင်ပမှာရှိကြတဲ့အစင်းအတန်အနက်အရသာအတွေ့အထိနဲ့သိစရာတွေဟာအမှန်ကန်အစင်းအတန်အနက်အရသာအတွေ့အထိနဲ့သိစရာအာရုံတွေဖြစ်ပေမဲ့အထိကံကိုကာယရုပ်ကစိတ်ကစားကိုကာယရုပ်တွေဖြစ်နေတော့ထိလာကြတဲ့အာရုံတွေကိုသိတော့လဲအာရုံရဲ့ပဂတိအဖြစ်ထက်တာယာညစ်ကအမိပြုစရာအာရုံလို့အတိအကဖြစ်တာပဲဒီတော့လေဒီအာယုံကိုတန်းတလွမ်းဆိုပြီးအဲ့ဒီအာယုံတွေကိုပိုင်ဆိုင်မှုအပြုတွေအပြောတွေအနေတွေလှုပ်ဆောင်ပြီးကျူးကျော်ကြတာလေစိတ်ကစားအလုပ်တွေပဲပေါ့ဒီတော့စိတ်ကစားအလုပ်မျိုးမျိုးတွေကစိတ်ကစားအသည့်နဲ့ကိုယ်ကာယရုပ်အမျိုးမျိုးကိုဖြစ်စေတယ်ဒီစိတ်ကစားကိုယ်ကာယရုပ်တွေကိုအပြင်အပကသူ့တဘာဝနဲ့သူရှိနေတာတွေကတိုက်ခိုက်တာထိခိုက်တာခံရတော့စိတ်ကစားအသည့်တွေကိုယ်ကာယတွေထကြွတဲ့စိတ်ကစားအသည့်နဲ့ကိုယ်ကာယတွေဖြစ်ပြီးစိတ်ကစားအသည့်နဲ့ကိုယ်ကာယကျူးလွန်လာရင်ဖြစ်တဲ့အပျော်အပြုအနေတွေလောက်ကြတာပဲစိတ်ကစားအသည့်ဟာသူ့အာနဲ့
သူနဲ့အတူစိတ်ကြကိုကာရကိုပဲဖြစ်စီတယ်စိတ်ကြအလုပ်ဖြစ်တဲ့အပြောပြုအနေတွေကျူးလွန်မှုစိတ်ကြအသိနဲ့ကိုကာရတွေကအာယုမျိုးမျိုးတွေနဲ့တွေ့တိုင်းထကြွကြလာရင်ဖြစ်ကြပြီးလူလောကအတွက်မကျူးလွန်ရမယ့်အပြုအမူအပြောအဆိုအနေထိုင်တွေကိုလုပ်ဆောင်ကြတာပဲလူဟာလူလောကအစည်းအဝေးဝင်ဖြစ်တဲ့အတိုင်းလူလောကရဲ့ယက်တီချက်တီလာကိုမကျိုးမပြတ်မလွန်မကျူးအောင်ပြောပြအနေနဲ့ရှိကြရမှာဖြစ်ပါလေဒါပေမဲ့လူလားမမြောက်သေးတဲ့လူမမဲအဖြစ်နဲ့နေခဲ့ရတာဆိုတော့လူအစည်းအဝေးရှိတာလည်းမသိပါဘူးလူကလူအစည်းအဝေးဖြစ်တာကိုလည်းမသိပါဘူးလူစည်းရုံးရဲ့ယက်ဒီချက်တီလာကိုလည်းမသိပါဘူး။ဘာမှမသိတော့ကိုလုလုဖြစ်တဲ့ခံစားရတာကိုပဲကိုလုเสียလို့မှတ်ပါတယ်။ကိုမှတ်ထားတာအတိုင်းပဲရှောက်လို့တယ်။လုလုခံစားရတာစိုးရင်ဆန့်ကျင်ပါတယ်။ခံစားရတာကောင်းရင်မှတ်မောသိမ့်ပိုက်ပါတယ်။ဒါရီဟာလူရဲလို့မပြမပြင်သေးတဲ့လူမမေတိုင်းမှာဖြစ်နေတဲ့ဖြစ်စဉ်မှာ။လူလားမပြောက်သေးတဲ့သူတွေမှာဖြစ်နေတဲ့ဖြစ်စဉ်မှာ။လူလားမြောက်တဲ့သူဟာလူစည်းရုံးရှိတာကိုသိတယ်လို့ကိုကအစည်းအရုံးဝင်ဖြစ်တာကိုလည်းသိတယ်။ဒီအသည့်နဲ့လူအစည်းအရုံးမှာရှိတဲ့စည်းမျဉ်းသီလကိုလိုက်နာတယ်။ဒီလိုအသည့်ရှိရှိနဲ့လိုက်နာနေထိုင်တဲ့သူဟာလူလားမြောက်သူပဲ။လူလောကရဲ့စည်းမျဉ်းသီလကိုမသိ၊လူလောကအစည်းအရုံးရဲ့လူရှိမှန်းမသိ၊ကိုကိုကိုအစည်းအရုံးဝင်ဖြစ်မှန်းမသိ၊ဒီလိုမသိပဲစည်းမျဉ်းသီလနဲ့ညီနေတဲ့သူတွေလည်းရှိတယ်။အဲ့ဒီလိုအသည့်မရှိပဲစည်းမျဉ်းနဲ့အညီဖြစ်နေသူဟာလည်းလူလားမြောက်သူတွေမဟုတ်ဘူး။ဒီလူတွေဟာလည်းလူစင်မမီတဲ့လူတွေပဲသူတို့ကအသိနဲ့လိုက်နာတာမဟုတ်ဘူးအကြောက်နဲ့လိုက်နာတာဖြစ်လို့ပါပဲလူအစည်းအရုံးစည်းမျဉ်းသီလကိုလူအစည်းအရုံးစည်းမျဉ်းသီလလို့မသိပဲကိုယ့်ဟာကိုယ်မကောင်းတာတွေဖြစ်မှကြောက်ပြီးလိုက်နာကြတာပါတကယ်လိုက်နာမှုမဟုတ်ပါဘူးစည်းမျဉ်းသီလပြက်เสียနဲ့တွေ့ရင်ပြတ်တက်ကြပါတယ်သီလမပြက်အောင်ထိန်းပေးတဲ့အသည့်ကတိုးတက်မလာလို့ပဲလူဖွဲ့စည်းရဲ့စည်းမျဉ်းသီလကိုလူဖွဲ့စည်းဝင်ဖြစ်တဲ့ကိုကလိုက်နာရမယ်လို့သိပြီးလိုက်နာသူမျိုးမှတကယ်လိုက်နာသူဖြစ်ပါလေ။ကိုကိုလူဖွဲ့စည်းကမကောင်းတာဖြစ်เสียအာယုံဖြစ်မဖြစ်ပေါ်စေတာကြောင့်လူဖွဲ့စည်းရဲ့စည်းမျဉ်းသီလကဖြစ်စေတဲ့စိတ်ဓာတ်နဲ့အသိပညာအမြင်များတိုးတက်နေလို့ပါ။လူဖွဲ့စည်းရဲ့စည်းမျဉ်းသီလစောက်ပြီးလိုက်နာเสียအသိအာယုံဟာကိုကိုမကောင်းတာမဖြစ်စေဘူးနဲ့ကောင်းတာဖြစ်စေဘူးမဟုတ်ရဘူး။လူဖွဲ့စည်းကိုမကောင်းတာမဖြစ်စေဘူးနဲ့ကောင်းတာဖြစ်စေဖို့သာဟုတ်ရမယ်။ကိုကောင်းဖို့စည်းမျဉ်းသီလကိုစောင့်တည်ရတာမဟုတ်ဘူး။လူဖွဲ့စည်းကောင်းဖို့စည်းမျဉ်းသီလကိုစောင့်တည်ရမှာပါ။ကိုကောင်းဖို့လူဖွဲ့စည်းစည်းမျဉ်းသီလကိုစောင့်တည်တဲ့သူဟာစောင့်တည်ထားတဲ့စည်းမျဉ်းသီလကိုချိုးဖောက်ရမယ့်အာရုံမျိုးနဲ့တွေ့တဲ့အခါသီလချိုးဖောက်ခြင်းစိတ်ကိုနှိပ်ကွပ်ဖို့ဖြစ်ဖြစ်အဲ့ဒီသီလချိုးပြက်စရာအာရုံမျိုးနဲ့လွဲဖယ်ဖို့ဖြစ်ဖြစ်ကိုကိုကိုဖျက်ဆီးရပါတယ်။ဖျက်ဆီးတဲ့နေ့นี่ก็မျိုးမျိုးရှိပါလေကိုကိုဟာတကယ်ရှိတဲ့အစီမဟုတ်ဘူးဆိုတဲ့အတိရအောင်လုပ်ပြီးဖြက်စည်းတာမျိုးကိုကိုဟာကိုပိုင်တဲ့သူမဟုတ်ဘူးကိုကိုဟာကိုကိုဖြစ်အောင်ဖန်ဆင်းထားသူကပိုင်နေဒါကြောင့်သူစီးထားတဲ့အတိုင်းနေရမယ်ဆိုပြီးဖြက်စည်းတာမျိုးကိုကိုဟာကိုဝတ်နေတဲ့အဝတ်လိုပဲအဝတ်ဟာသူဟာသူရှိနေတဲ့အရာမဟုတ်ချီမြင်ကလေးတွေကိုအရှိန်ဖြစ်အောင်ဆွဲပြီးအရှိန်တွေကိုအတိုင်းဖောက်လုပ်တာကဖြစ်အောင်ရက်ထားလို့ဖြစ်ရတဲ့အရာပဲအဲ့ဒီအတိုင်းပေါက်ချီမင်းတွေမပါရင်အဝတ်မရှိတဲ့လူမျိုးပဲဆိုပြီးဖြက်ဆီးဖြစ်တာမျိုးဒီလိုနီးမျိုးမျိုးနဲ့ကိုယ့်ကိုယ်ကိုဖြက်ဆီးပါလေဒီလိုဖြက်ဆီးလိုက်တော့စီးမင်းတီလာချိုးဖောက်ခြင်းနဲ့စိတ်ထမဲ့သူမရှိတော့ဘူးပေါ့ဒီတော့တီလာမဖြက်ခြင်းတော့ဘူးပေါ့ကိုကောင်းဖို့လူဖွဲ့ဆီးရဲ့စီးမင်းတီလာကိုစောက်တည်တာမဟုတ်ဘူးလူဖွဲ့ဆီးကောင်းဖို့တဲ့စောက်တည်ရင်လူဖွဲ့ဆီးမှလည်းအထူးကမရှိတဲ့လူလူဖွဲ့ဆီးဝင်ဖြစ်တဲ့ကိုမှလည်းအထူးကမရှိတဲ့အတွက်ကိုရောလူဖွဲ့စည်းရောကောင်းတာတွေဖြစ်ပါလေ။ဒီလိုလူဖွဲ့စည်းအမြင်နဲ့စည်းမျဉ်းသီလကိုစောက်တည်တာဟာလူဖွဲ့စည်းစည်းမျဉ်းသီလချိုးဖောက်မှုကိုပျော်မွေ့စရာလို့မဟုတ်ဘူးလို့သိတဲ့အမြင်နဲ့စောက်တည်တာပဲ။ဒီတော့သီလချိုးဖောက်မှုကိုထင်ကြီးတာဖြစ်နေတယ်။ကလေးအရွယ်လူငယ်ဘဝကတော့လူဖွဲ့စည်းကိုလည်းမသိ၊လူဖွဲ့စည်းရဲ့စည်းမျဉ်းကိုလည်းမသိ၊လူဖွဲ့စည်းကောင်းဖို့အတွက်လူဖွဲ့စည်းရဲ့စည်းမျဉ်းကိုလိုက်နာရမှလည်းမသိ။အဲ့ဒီတော့ကိုကောင်းမယ်ထင်တာလို့ရင်လူဖွဲ့စည်းရဲ့စည်းမျဉ်းတွေကိုချိုးဖောက်တာကနေစိတ်ကြစအတိတွေရလာတယ်။အဲ့ဒီစိတ်ကြစအတိတွေကလူဖွဲ့စည်းရဲ့စည်းမျဉ်းတွေကိုပြောင်းပြန်လုပ်တယ်။ဒီလိုနဲ့ကိုအတိနဲ့ကိုကာယမှာစိတ်ကြစအတိတွေပဲဆွဲကပ်လာနေတယ်။ဒီလိုဆွဲကပ်တက်ဆွနေတဲ့စိတ်ကြစအတိတွေကိုလူဖွဲ့စည်းကောင်းဖို့စည်းမျဉ်းလိုက်နာခြင်းကပျောက်ပြတ်အောင်လုပ်ပေးပါတယ်။ကိုရဲ့အတိနဲ့ကိုကာယမှာတက်ဆွနေတဲ့စိတ်ကြစအတိတွေ
关公家人哈，六块钱堆满你心里面，六块钱为皮的购物，块钱心里出胖个皮子的，六块钱堆满皮的，开开接待皮的，做营业务绝的啊，录像面啊的啊，地跑遍的啊，啥啥样的，乐乐多都皮子吧的，啥也多啊，一定是先表嘞，比那说嘛，六月乐乐木嘞，年前五三呀，对五家系列了吧。六十来的来三十来，爷爷的来奶奶的来，啥啥来，你那不话语，一点钱一点差，啥么子呀？真个的个，撇开不明白。老干妈，六秒牙出来，那边出来，我要是也出来，收嘛我。这卡嘛没呀，有点撇些，是的路对面呀干的。第六了么？那边要哦，收嘛的回来，第不话了，问他嘛来出来，第撇来。哎，你个的是？培养收嘛看，回来我记得不话弄白买，拿来不话哩，等钱等差没也没赚，骗嘛骗白买，比起来不话哩嘛，你冷冷收嘛只回来为难嘛不好过。第二，第不话个咯，我怕骗钱骗钱，哎他哩没弄白，你打的那嘛白，白了没收嘞，也只骗来。第二，真的培养收嘛回来问题大呗，第回来嘛年你不干嘞，为难不多。年年来往，多交嘛，第二天你买了送片礼礼吧嘞。比如明年你来往，中午个，一堆都没做的啥，也多几个。爸妈弟弟也没事的，弟弟蛮厉害的呗。乐乐比读也，收嘛奥嘛，你的书啦，哎，一堆那边你也，收嘛单位我爸妈没看的路片嘛，来路追你的。比如没片啊，稍微你再买一路你的嘛，路亚姐交给我，你也弟弟的路过路的。啊！你六六年的产地哪里的？台北的不嘞？西单地的地理问哪里？第六呢？各地个表嘞哪吧嘞？就是俺们某些人有交钱钱，俺们某些人没撇钱哪是有要哪吧？第六撇哪啦？对呀呀的说啦，对呀呀的说啦，你哪路嘞？对问嘞？爸妈给我们六撇嘞？对呀呀的说啦，没撇哪有六年生的？第六，对呀呀的路速度嘞，我跟路对呀呀的路第二路的，走路路在哪里？国外没呀啦钱了，住家嘞，国家都爸妈们都给的呀啦嘞。第六，对呀媳妇啊，对呀么好老公路的，他比没爸呀啦蛮多的么地的。大哥，他这三十多，爸妈们现在阿勇哈，阿嘎达阿勇住了地啦嘞。大哥，地的谁个？阿嘎达年少也的那谁住嘞？阿勇把谁住地稳啦？弟弟哈，培养个好点的，培养好点的呀啦，等于我的毕业的呢，来到东西的碰得的话，对啦。他的话，这个六大五表难用心，培养是多的，培养表的是他的嘛，下级呀啦，没有练他的呀，这个对呀的。哎，你哎呀啦，哥哥话我带开去摸啦的。哎，你哎呀啦咯，六的对比那撇的没撇的，啥啥的哟，培养个都没表不熟的是他的。大哥，培养没表演，对比那撇的没撇的里面，讲究六大里面下来的。对比那撇的没撇的，说的第一个六的，讲起来的六样没说的，都撇出是有要的。你说的这个你真别个地理是有要来啦呗？啊，那你把他咋的呢？没实实定讲我真别没啥意思啊？对他的这个理呢，真别嘛嘛，啥意思啊？把他买啥呀？人家一个嘛，人家累了不就没事吧？不，把这边人家一个嘛来累了，人家不就没事吧？不，把警察人家个嘛来累了，等于不就没事吧？不，你马上派你人家一个人家来，路上问你怎么一生呀？路跟人家伢个来路上累了，人家不就没事了都啊？上问你怎么一个都差不？路上伢子苦苦把一生他让人弄完没事都啊呗？啊，那那把他当个那么实实点讲，点表子样个，六六个人都苦劳也，没钱没钱，屁股呢实实不得你啦，是咯？论理呢，论呢，找伢子批判的，你找伢子有把那点表嘛，来路没啥事的，对，点表子也找我表表给他吧呗。点表子啊，表给别的别伢人呢，白晒屋里爸妈们洗的呢，都不话我白色俺奶奶看。看伢的，弄个人那包那些臭伢子个，不应该都培养我。但万一呢，对了么好呗？别人对呢对的，不要太多都批判的。啊，那呢把他当个那么实实对伢我，对呢对伢嘛批判的。他妈为啥是伢那？那也是啦，那他们是你。